ပါတယ်ဒီနေ့ကဟန်ယူနံပါတ်1ရဲ့အခန်း1လေးဖြစ်ပါတယ်မင်းလေးကိုအရင်ကြည့်ဆိုနော်နံပါတ်1ကဝဆိုတာကကျွန်တော်အိုက်ဆိုတာကချစ်တီ爸爸ဖေဖေ妈妈妹妹是ဖြစ်တီ他သူမဝါမျိုးတရုတ်မှာမျိုးတွေအများကြီးရှိရဲ့အဲမှာဒီဝါမျိုးเนาะဒီသင်ခန်းစာမှာတော့ဝါမျိုးလေးတင်ရမယ်လိုက်ဆိုကြည့်ပါဦး我爱爸爸妈妈是他王နည်းနည်းလေးပြီးရင်စာပိုက်လေးသွားမယ်နော်အခန်း1မှာကြတော့我爱爸爸妈妈တဲ့我ကျွန်တော်ကတဲ့ချစ်တီအိုက်ဘုဒ္ဓချစ်တာလဲ爸爸妈妈ကျွန်တော်ဖေဖေမေမေကိုချစ်တယ်ဒီမှာဆိုလို့ရှိရင်ဒီနေရာမှာကိုထည့်ချင်တဲ့လူနာမည်ဖြစ်ဒီအခေါ်တစ်ခုဖြစ်เนาะဒီလိုကျွန်တော်ကခမည်းကိုချစ်ပါတယ်လို့ပြောချင်我爱你ဒီမှာညီလေးထည့်လိုက်เนาะကျွန်တော်ကစုကိုချစ်တယ်ဆိုရင်我爱စုဆိုပြီးဒီမှာထည့်လိုက်ရုံပဲเนาะအောက်ကိုကြည့်အောင်我是王小华我ကျွန်တော်是ဖြစ်ဒီ王小华ဆိုတာကတစ်ဆက်เนาะဒါလူနာမည်မို့လို့တစ်ဆက်တည်းပြောပြရမှာဒီမှာဆိုတရုတ်တွေဆိုလို့ရှိရင်မျိုးရိုးရှိရယ်ပြီးရင်သူ့ရဲ့နာမည်ရှိရယ်ဒါဆိုအရှိကဝါကသူ့ရဲ့မျိုးရိုးအနောက်ကသူ့နာမည်ဒါကဝါမျိုးရိုးဒီတယောက်ကဝါမျိုးရိုးနာမည်က小华เนาะသူက王小华လို့ခေါ်တယ်ကျွန်တော်王小华ဖြစ်ပါတယ်ဒီလိုကျွန်တော်မြတ်ဖြစ်တယ်လို့ပြောချင်တဲ့ဆိုရင်我是မြတ်ကျွန်တော်ကအေးမြင့်ဖြစ်ပါတယ်ဆိုရင်我是အေးမြင့်အဲ့လိုမျိုးလေးပါနော်အောက်မှာကျတော့他是我爸爸他နန်စားသုံးထားပြီးရနော်他သူက是ဖြစ်ပါတယ်我爸爸ကျွန်တော်ဖေဖေကိုကတယောက်ညွှန်းချင်တဲ့ဆိုရင်သူကကျွန်တော်ဖေဖြစ်ပါတယ်他是我爸爸သူကကျွန်တော်ရဲ့အမေဖြစ်ပါတယ်ဆိုဒီမှာ他ဆိုတော့သူမဖြစ်သွားရင်เนาะမင်္ဂလိမို့လို့他是我妈妈သူမကကျွန်တော်ရဲ့အမေဒီလိုသူမကကျွန်တော်ရဲ့ဆရာမဖြစ်ပါတယ်ဆိုရင်他是我老师ဒီမှာ老师လို့ထည့်လိုက်ရပြီเนาะသူကကျွန်တော်ရဲ့ချစ်သူဖြစ်ပါတယ်ဆိုရင်他是我爱人爱ဆိုတာချစ်တယ် 人ဆိုတာတူเนาะချစ်သူကို爱人လို့ခေါ်တယ်အောက်မှာဆိုရင်我爱妈妈ကျွန်တော်爱ချစ်တယ်မိမိကိုချစ်တယ်ပြောင်းပြန်လာလိုက်မယ်เนาะ妈妈爱我မိမိကျွန်တော်ကိုချစ်တယ်အောက်မှာဆိုရင်我爱爸爸妈妈ကျွန်တော်ဖေဖေမေမေကိုချစ်တယ်တစ်ခေါက်ပြန်ဆိုကြည့်ပါဦး我是王小华他是我爸爸他是我妈妈我爱妈妈妈妈爱我我爱爸爸妈妈ဒါအစာကြောင်းပုံစံလေးเนาะနောက်တစ်ခုကကြောင့်ဒါကစာပိုက်ပုံစံလေးဖြစ်သွားပြီမြန်မာစာရေးလို့ရှင်ပေတံတပြားချန်တာဟုတ်လားတလက်မချန်တယ်လို့ဒီတရုတ်စာရေးတဲ့ချိန်ကျရှင်ဒီလိုအကွက်နှစ်ကွက်ချန်ပေးရမှာနှလုံးစာချန်ပေးရမှာပေါ့နော်ဒါကခုနနဲ့အတူတူပါပဲဆိုကြည့်ပါဦး我是王小华他是我爸爸他是我妈妈我爱爸爸妈妈我是王小华ဆိုရင်ကျွန်တော်က王小华ဖြစ်ပါတယ်他是我爸爸သူကကျွန်တော်ရဲ့အဖေဖြစ်ပါတယ်他是我妈妈သူမကကျွန်တော်ရဲ့မေမေဖြစ်ပါတယ်我爱爸爸妈妈ကျွန်တော်ဖေဖေမေမေကိုချစ်ပါတယ်